ရေနှစ်တာချင်းတူတူဆရာရောရေဘေးကြုံတာချင်းတူတူတည်သူကမှကဲမဲ့လူရှိသေးတယ်မင်္ဂလာပါဝေမင်္ဂလာပါဆရာတရင်ကောင်းနေရတော့နေတော့လို့ဟုတ်လားတော့နေရှယ်ပဲကျန်ရင်ကတော့လက်တံပြောင်းတာနော်လက်တံပြောင်းတယ်ကျန်ရရှိခွေဆော့လော်ဟိုသူကရှိခွေဆော့လော်ကိုစစ်ကောင်စီဟိုတက်စကန်တွေကိုအော်ကလုံးတိုက်ခိုက်သိမ့်ပိုက်နိုင်ရေပေါ့နော်ရှိခွေကင်းစင်နေပါဖြစ်သွားပြီဟုတ်တယ်ဟုတ်တယ်ဖြစ်သွားပြီအဲ့လိုဖြစ်သွားတော့ဒါဟိုတကောင်စင်းနေပါလေကောက်လို့များတော့ဘူးပေါ့တိန်တယောက်စောင့်နေရမလို့တော့ဘူးပေါ့ဟုတ်တယ်ဒါဒီရှိခွေတို့ဆော့လော်တို့ဆိုတာဒါရှိလပိုင်းဒီမှာဒီသူတို့စီမှာဥဆောင်နေပြည်သူစစ်ဒါစကုံတည့်ရင်အဲဒါကြောင့်ကျွန်တော်တို့အဲ့မှာကျွန်တော်ဒီဗျူဟာမှာနေရတော့အဲတမစက21မှာနေရတော့အဲ့လိုမြေပုံရှင်းနေပါလေဆိုတော့အိုက်ကွန်နာမည်အမြဲတမ်းပါအဲစကုံတည့်ရင်ဥဆောင်နေဟိုပြည်သူစစ်ဘာညာအဲ့လိုမျိုးဟာအမြဲတမ်းပါအဲ့ကွန်နာမည်အရင်ချင်းနေတာပါနော်ဒီကောင်ကဒါ KIA ကိုသူကရှိကာလာတော့ဟိုလှုပ်ဟူးတယ်လေအဲ့လေကျူးကျော်တဲ့သူတွေကိုတိုက်ထုတ်ကြပါညာအဲပြည်သူစစ်တွေအနေနဲ့ဒါကျူးကျော်လာတဲ့သူတွေတိုက်ထုတ်ကြပါညာဆိုရင်တော့လောက်တာရှိတယ်ဟုတ်ကဲ့အဲကြတော့ဒါဗိုလ်ချုပ်ကမောဒါမထုတ်ပြန်သေးတဲ့စစ်မိတ်ဆိုပြီးတော့သူပြန်တုံ့ပြန်တာရှိတယ်ဟုတ်ကဲ့အခုတော့သူကလုံးဝမြေပြင်မှာပါတုံ့ပြန်ပလိုက်တာဘောနေဘယ်ရောက်ပါလဲတော့မသိဘူးပေါ့နော်အဲအဲ့ဟာလည်းပတ်သက်လို့ပြောမယ်ဆိုရင်ဆရာကြီးအဲ့ဘက်ချမ်းနေမှာဒါကမ်ပိုင်တီးတို့ဘာလို့ဒီအဓိကလမ်းကြောင်းကြီးတွေရှိတယ်ဟုတ်သူကတရားမဝင်လမ်းနေပေါ့နော်အဲတရားမဝင်လုပ်ငန်းနေလုပ်တဲ့စစ်တပ်ရဲ့တရားမဝင်လုပ်ငန်းလုတ်တဲ့ဟာတွေအဲဒီတစ်တဲတာတွေကြောက်တဲတာတွေအဲအဲ့လိုမျိုးပုံစံမျိုးလုတ်တဲ့လမ်းတွေအရင်တော့ကဒီဘက်မှာဆိုရင်ဒါသူကစိန်လုံဘက်လမ်းကြောင်းကြီးပေါ့အဲ့ဘက်လမ်းကြောင်းကြီးအကုန်လုံးကတိမ့်လိုက်ပြီအဲအဲ့လိုမျိုးဆိုတာအဲ့ခုဒါနန်ဆိုင်ရန်တို့ဘာလို့ဆိုတိမ့်လိုက်ပြီအခုဒီကမ်ပိုင်တီးတို့ဘာလို့အခုဖတ်ချင်ပါတော့အဲ့ကြအဲ့မှာသူအဓိကဒါစစ်တပ်ကကိုရိုးရှာမဲ့ဝင်ငွေလမ်းကြောင်းတွေပိတ်သွားပြီအဲ့ပိတ်သွားပြီဒါကြံရင်တပ်ဖွဲ့တွေကပြင်းလိုက်ပြီပေါ့နော်အဲ့ဒါပို့ဆိုတာဟိုရုတ်မာတာပေါ့နော်ရုတ်မာတာဆိုတာဒီချီဝေးဆေးရုံမှာပေါ့နော်အဲချွေဆေးရုံမှာဒဏ်ရာရတဲ့သူတွေပေါ့နော်ဒီပြည်သူစစ်တွေရဲတွေအဲပြင်ဒါစစ်ကောင်စီဘက်ကအဖွဲ့တွေပေါ့နော်အဲခလာဒါအဒီအဖွဲ့တွေကိုဒါတော်လိုင်းတက်ဖွဲ့တွေအဲဆေးရုံမှာကျုပ်တုတ်ထားတာကျုပ်တုတ်ထားတာအဲ့လိုမျိုးတရင်ရတယ်ပေါ့နော်အဲ့ဒါသူတို့ဘက်ကတင်တာဟုတ်ကဲ့စစ်တပ်ဘက်ကလော်ဘီတွေတင်တာအဲ့လိုနေရာမျိုးဘုံချက်ခိုင်းတာအော်ဘုံချက်ခိုင်းသူတို့ဘလို့အကြောင်းပြလဲဆိုတော့ဒီခုတော်လိုင်းတက်ဖွဲ့တွေကဒဏ်ရာရရင်အဲ့လိုဆေးရုံနေမှာတက်မှာအော်အဲတက်မှာဆိုတော့ကြအဲ့လိုဆေးရုံမျိုးတွေကိုအဓိကထားပြီးတော့ဘုံချဲပါဆိုပြီးတော့အဲသူတို့လောက်တာရှိတယ်ဗောနော်ဒါမြောက်ပေးနေတာရှိတယ်ဗောနော်အဲ့ဒါတည်းကတကယ်လောက်တာဆိုင်ဟုတ်ဘာဖြစ်လို့ဆိုတော့မနေကားကိုပဲကျွန်တော်တို့ဒါဒီဖလူးမှာဗောနော်ဖလူးမှာဒါဂိမ်းပြင်းနေတဲ့ကဖလူးမှာဒီစာတင်ချောင်းကိုဗောနော်ကလေးတွေစာတင်နေတဲ့စာတင်ချောင်းကိုလက်နဲ့ကြီးနဲ့ပြစ်တယ်ဒီဆွဲတော်ကောင်းအောင်ဗောနော်လက်နဲ့ကြီးနဲ့ပြစ်တယ်ပြစ်တာမှသူကចောင်းတက်တဲ့ကိုကြတာဒါကံကောင်းတယ်ဆိုတာပထမကြတဲ့အချိန်မှာចောင်းပေးကိုကြတယ်ဗောနော်ကြတဲ့အချိန်မှာဒါဆရာတွေကကလေးတွေကိုရွှေ့တယ်ကလေးတွေအများကြီးပဲအဲ့လိုရွှေ့ရွှေ့ပြီးတော့သူတို့ရွှေ့ပြီးတော့လမ်းပေါ်ရောက်တော့မှရှိသေးတယ်အဲ့ဒီနေရာတက်တယ်ကိုကြာအဆုပ်ပြတ်သွားကျွန်တော်တို့အဖွဲတွေပို့လာတယ်ပေါ့နော်ဒါမမရမ်းပေါ့နော်ဘာမှမဆိုင်တဲ့ကလေးတွေကိုဒုက္ခပေးရဒါဒါမဲ့သူတို့ကအကုန်လုံးဆိုင်အောင်လုပ်နေတာအဲပြောရရင်သူတို့လူတွေကိုဒီလိုမျိုးကြိုးထုတ်ထားရဲဆိုတာတိလာတော့မှကျဲခိုင်းနေတယ်ဆိုမှတော့ဗျာဟုတ်တယ်ဒါဒီကလေးတွေဒါတက်ကြီးရွယ်တွေအမျိုးသမီးတွေဒီလိုမျိုးဟာတွေသူတို့ကထဲအတွက်နေမှာမဟုတ်ဘူးဟုတ်မရမ်းပါပဲပေါ့နော်အဲတောက်လျှောက်လုပ်နေမှာပဲအဲဒါကျွန်တော်ကဒီကောင်နေလုံးဝဆုံးစားမြုပ်စားပျောက်သွားတဲ့အထိကျွန်တော်ကလုံးနိုင်မှာပဲဒါတွေကကင်းဝေးတော့မှာပေါ့နော်မဟုတ်လို့ကတော့မလွယ်ဘူးသူကအဓိကကတော့ဘုရားအဲ့မြစ်ကြီးနားပေါ့ကချင်ပြည်နယ်ဆိုရင်ဒါကကျွန်တော်တို့နန်ပေါင်နဲ့ဒါဗမော်ပေါ့ရင်တော့လေကြောင်းတိုက်ခိုက်မှုတက်လောက်နေတာတော့ဗမော်ရဲ့နန်ပေါင်ရဲ့ကွင်းနေရာတွေပြောကျွန်တော်တို့ဒီကချင်ပြည်နယ်ဝယ်လေကြောင်းတိုက်ခိုက်မှုတွေလောက်နေတာပေါ့အခုတော်လိုင်းကြီးကာလအတွင်းထဲမှာတော့ KIA ရဲ့ဒီမြစ်ကြီးနားလေတက်ကိုခဏခဏပြစ်တဲ့ကျင်းနေတာနော်ပြင်းတဲ့အခါကျတော့လေကြီးရင်ကွင်းခဏခဏပြင်းခံတော့လေရင်တွေတချို့တော့ရွှေ့ထားတယ်လို့လေဟိုတရင်ကြရပေါ့နော်တကယ်တမ်းတော့ဒီဆော့လော်မျိုးကကျွန်တော်တို့မြစ်ကြီးနားမျိုးရဲ့အရှိမျောက်ဖက်ကြတာပေါ့ဟုတ်ဟုတ်အရှိမျောက်ဖက်ကြတော့ဒီမြစ်ကြီးနားနဲ့ဗမော်လေရင်ကွင်းရမှာတက်ပြီးတော့လေရင်ဘုံကျဲနိုင်တဲ့အခွင့်အရေးမရှိဘူးဆိုရင်ဒါကျန်တဲ့ကွင်းတွေကပို့သွားပြီပို့သွားပြီချင်းတွေစိုးသွားပြီဘာကြောင့်လဲဆိုတော့ကျွန်တော်တို့မန္တလေးညနေပြီးတော့မြစ်ကြီးနားတို့ဆိုရင်ကျွန်တော်တို့ကလေမိုင်230လောက်ရှိတယ်230ဆိုရင်ကိုရမိနစ်40ကျော်ဆိုတော့အသွားပြန်ဘလို့မှမဖြစ်နိုင်ဘူးမဖြစ်နိုင်တော့သူတို့အခုဗမော်နဲ့မြစ်ကြီးနားကလည်းဟိုကောင်းကောင်းလေးတက်မဆွဲရတော့ဘူးပေါ့နော်အဲ့ဒီချင်းချက်မှထူးခြားတာတော့ခုနလိုကူတာအိုတို့ပါတော့မှခုန Y8 လေးစင်တာတွေပါတွေ့တယ်ပေါ့နော်ကူတာအိုလေးစိတ်ကိုလည်းကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေနေနဲ့မျက်ရှည်မပြတ်စောင့်ကြည့်ရမယ်လို့တော့ကျွန်တော်မြင်တယ်ပေါ့တာဝတ်တာဝတ်ဆိုင်နော်အဲ့ဒီမှာမှအခုဒီကြားတဲ့ကိုရဟိုသတင်းကောင်းတစ်ခုပေါ့နော်ကပ္ပစ4နဲ့ကပ္ပစတ်တေဒီနေ့နော်ရှင်ထုတ်တယ်သတင်းချရတဲ့သတင်းတွေအဲ့ဒါနဲ့ပတ်သက်ပြီးတော့လေ
โอเคใช่ว่าเฮ้ยเจี๊ยจี้เยี่ยนเยี่ยมยุ่งลุเยี่ยมยุ่งลุที่ใกล้เด็ดเรนี่เลยมาที่เรนใจสูงไหมเราเนี่ยเยี่ยมยุ่งกันเรนเลยดีวะเยี่ยมยุ่งลุรู้ป่ะแบบเยี่ยมยุ่งอะไรไม่ดีเออแบบว่าอะไรใช่ตัวอีกาบ้าซ่าสุดละก็โอ้ยเกี่ยมยุ่งเองแต่ตัวเองจะพูดดีกว่าปีดูดีกว่า ดูข้าพี่บุตรก็เล่นได้ดีแค่ไหนบางทีเด็กทุเรศนี่แหละดีก็ได้ที่พี่เด็กวะเนาะไอ้ตัวดีกว่าจังเลยก็ฉันลูกศิษย์ฉันนะจริงวะเลยลูกศิษย์พาลูกที่ก่อนนี้ไปทุเรศไปแล้วไอ้เจ้าที่ตัดอยู่ลูกพ่อตัวเจ้าเลยก็ภาษาดีเอแต่ที่พระวุ่นยี่ดีแต่เอียยี่ดีเป็นแต่เอียอะไรเนี่ยเราไม่จีดีตัวดูแต่สิ่งที่จังมันชิวเว็บเยอะๆบ่เนาะเอียยี่จีไม่สวยพวกกัน เนี่ยเราไม่เราจะมาลุ้นตัวเจ้าพี่ว่าพี่ขาดามอยู่หรือสีเดแต่จังหวะที่ที่เราลงในน้ำอยู่เต้นในน้ำอยู่มันสีเดียวกันเนาะไอ้เราจะเราจะรู้มุ่งหน้ามายังกุญย์เลยจะรู้ตัวได้ใช่ไหมลูกแม่เนี่ยดีดันนั่นแหละยิ้มย้อยเลยวะเนาะอ่าแล้วมีนิทาพี่เราถามโจทย์ยากเอาเนี่ยแต่เกิดเรื่องเอาหมดเนาะเนี่ยกับภาษาเตะส่วนใหญ่ตัวอ่ะมีวันดูทรีฟูถ่ายทุกเดือนวะเนาะกับภาษาลีกาเราตัวอ่า ปงเซนที่เสบียสีเดียวเนาะเสียเนียร์ดีที่ก็ว่าจะอารมณ์ยังปงเซนนี่อะไรมีอยู่ตัวเราเดนเนียร์มีอยู่ตีอ่ะเอ้าจ้ะเอ้ยเราไม่ขามีอยู่ดีกันเกี่ยนะบ้าพี่พี่นี่พี่รอมมาแต่ยี่จีเดนเนียร์มีอยู่แต่มีอยู่เพียงเดียวเนาะเราไอ้แต่มีอยู่จนเราตัวเราเองจะแบบมาเป็นมาแบนเมนเนี่ยคนนั้นไม่ยากแต่ตัวเราอย่างนี้แบบยังไงล่ะเนาะเราอย่างนี้แบบมีอยู่ตัวละเสบียสีเดียวบ้าเดียวบ้าแต่งบ้าตัวเนาะเอ้าจ้ะเอ้าล่ะก็ตั
ดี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 
မလန့်တော့ဟိုကကန်ချခံရမှာတိရနော်အဲ့လိုမျိုးလေအဲ့လိုမျိုးပုံစံမျိုးသူကဟန်ပြတွေသာလိုက်လုံနေတာတကယ်တကယ်တဲ့သူတက်ကကောင်းနေတော့သူမကယ်နိုင်ဘူးကြည်သူကယ်ဖို့နေနေသာသာပါဒါတကယ်ကိုပြောရရင်ဟန်ပြဆိုတာရေးသိတာစေဟုတ်ကဲ့မင်းမင်းလူတွေကိုအရင်ကယ်ပါအောင်ပြတ်ပါမင်းပြည်သူကိုဟန်ပြလာပြီးတော့မင်းစေနာထားပြမနေနဲ့ပေါ့နော်မင်းတို့ရဲ့စေနာတွေကရိုးနေပြီတဲ့အဲဒါကြတော့အဲဒီအောက်မှာရှိတဲ့စစ်သားတွေအနေနဲ့သူတို့ဘဘရဲ့စေနာကိုအသိတင်တယ်ပြတ်ပါမင်းတို့အချင်းချင်းတောင်မှမကယ်ဘဲနဲ့ပြည်သူကိုသွားပြီးတော့ဒီလိုမျိုးလှုပ်ပြနေတယ်ဆိုတာဟန်ပြတသက်ပဲပေါ့သူအကျိုးစီးပွားအတွက်ပဲသူလှုပ်တယ်ဆိုတာကိုအောက်ကကောင်တွေလည်းသိစေချင်တယ်ပေါ့နော်အဲပြီးတော့ကြတော့ဒီကပ္ပစားတွေဟိုကဖြစ်တယ်ဆိုတဲ့ဟာကိုသူကသတင်းဖုံးထားတယ်လျှို့ဝက်ပေါ့နော်လျှို့ဝက်ထိတ်တန်းလျှို့ဝက်ဆိုတဲ့ပုံစံမျိုးနဲ့သတင်းတွေဖုံးထားတယ်အဲဒီတက်ထရကောင်နေတော့မှဗျာသူတို့အချင်းချင်းမသိကြဘူးဒီဖြစ်စဉ်ဟုတ်တယ်ဒါတော်လိုင်းတက်ဖွဲ့တွေဘက်ကတော်လိုင်းမီဒီယာတွေကတင်ပေးမှသူတို့အချင်းချင်းသိကြတဲ့ဟာမျိုးသူကငါတို့ဖွဲ့လည်းရင်းမြုပ်နေတယ်ပါပါလားဟုတ်တယ်အဲ့လိုမျိုးပုံစံမျိုးသိရတဲ့အနေထားဖြစ်နေတာသူတို့တွေဘလောက်တိသတင်းမောင်ချတာခံရလဲဆိုတဲ့ဟာပေါ့နော်တကယ်တမ်းပြောရင်တော့ဟိုရှေ့မှာသူတို့လုံနေတဲ့ဟာတွေကတော့ဟန်ပြပဲအဲနောက်ွယ်မှာသူတို့ဒီလိုမျိုးကြုံနေရတဲ့ဟာတွေကအများကြီးရှိရပြီးတော့ကျတော့ပြည်သူစေနာရှိမရှိဘူးဆိုတဲ့ဟာကိုဒီဟာကြီးကိုကြည်ကျင်းအဖြစ်နဲ့သိတာစီတယ်ပေါ့နော်အဲဒီကတော့ပြည်သူဟိုသူတို့ကဒုက္ခပေးဖို့ပဲအခုဆိုရေဘေးနဲ့ပတ်သက်လို့သူတို့တွေအကျိုးမြတ်အများကြီးရှာတာတွေရှိတယ်အဲဆိုတာအဲရေဘေးလှုပ်လိုက်တာဖြစ်တဲ့ဒီလိုဖန်တီးလိုက်တာဖြစ်တဲ့အတွက်သူတို့တိုက်ရမဲ့စစ်မျက်နှာတွေညော့သွားတယ်အကင်းဒီဘက်ဆိုရင်ဒါညော့သွားတယ်ဘလိုပဲဖြစ်ဖြစ်အင်းကြီးကတော်လိုင်းတပ်ဖွဲ့တွေကပြည်သူတွေကိုကယ်ဆယ်ဖို့အတွက်ကိုအလုပ်တွေပူသွားတယ်အဲပြီးရင်သူတို့အချင်းချင်းသူတို့ပြန်လည်တည်ဆောက်ဖို့အတွက်တွေအဲစူးစောင်းမှုအတွက်ဒီအများကြီးလုပ်လဲရတယ်အဲဒါကြစစ်တပ်ကိုတိုက်ဖို့အတွက်ကိုနည်းနည်းညော့သွားတယ်ပေါ့နော်ဒါပေမဲ့လည်းတော်လိုင်းဖွဲ့တွေကလုပ်တယ်ဒါပေမဲ့စစ်တပ်ကကြအဲ့ဘက်ကိုအရင်တော့အာယုံတိတ်ဆိတ်ဆိုင်လို့တော့ဘူးအဲဒီကသူဖန်တီးလိုက်တဲ့ဟာဒီလိုပေါ့နော်အပြီးတော့ကျတော့ပြည်သူတွေဒုက္ခရောက်တယ်ပြည်သူတွေဒုက္ခရောက်လို့ပြည်သူချင်းချင်းပြန်ကူလာဟုတ်တယ်တကယ်ပြောရင်တော့အကုန်လုံးကသိရမလားဒါဒီချိန်မှာငါတို့ဘယ်ဟာပဲဖြစ်ဖြစ်ငါတို့ကူရမယ့်ဟာငါတို့ကကူဖို့တာဝန်ရှိတယ်ဆိုတဲ့စိတ်နဲ့တော်လိုင်းတပ်ဖွဲ့တွေကလည်းကူတယ်ဒါတော်လိုင်းပြည်သူတွေကလည်းကူတယ်အချင်းချင်းပြန်ကူကြတဲ့ချိန်မှာစစ်တပ်ကအဲ့ဒါတွေကိုပိတ်ပင်တယ်ဟုတ်တယ်ကူတဲ့လူတွေတောင်ဖမ်းနဲ့ရိုက်တယ်ဗျာပြင်ဖက်စားလက်စားလေဖက်စားလက်စားလို့တည်ရနော်ဟိုရင်ဆိုင်ပြောလို့ပါလေနာကိတောင်းလို့ပုံစံပြန်ဖြစ်တယ်ဒါပုံစံနဲ့နော်ပြင်တထွက်လာပါလိမ့်မယ်ဟိုဗါလေဟိုကျောင်းမင်္ဂလာတုံဈေးမာတို့ဗါလို့နော်စစ်ပစ္စည်းရောင်းတဲ့နေရာမှာတို့အဲ့လိုမျိုးပုံစံမျိုးတွေနဲ့ကိုကျိုးရှာနေကြတာရှိတယ်ဗောနော်တကယ်တော့ဟိုလုံးဝဖြစ်ပြီဆိုတဲ့အချိန်မှာချက်ချင်းရောက်လာပြီးကူလာမဟုတ်ဘူးဖြစ်ပြီးသွားပြီဆိုတဲ့အချိန်ကျမှသူတို့အနေကင်းပြီသူတို့သွားလို့ရပြီအဲသူတို့သွားတဲ့အချိန်မှာဘာမှမဖြစ်တော့ဘူးရေမျောလောက်တော့ဘူးဆိုတဲ့အချိန်ကျမှသွားပြီးတော့တရုတ်ဆောင်ပြအဲတရုတ်ဆောင်ဇကာရဲတဲ့ကောင်တွေပေါ့နော်အဲဆိုအဲ့လိုကောင်မျိုးတွေဆက်ပြီးတော့ဥဆောင်နေသေးတော့ကျွန်တော်နိုင်ငံကြီးကအဆင်ပြေမှာမဟုတ်ဘူးအဲကြဘယ်လိုပဲဖြစ်ဖြစ်အခုဆိုရင်
Teruk buat ni, dah teruk tak ni teruk kan ni lah, nyai pilihan ni bi. Biar jadi orang ini terpulih ada, sih hong pimpin ni, dah lusa ni dah, tu tak kongsi kau lom ya lembur itu, pimpin ya lah, bi mana. Aja belum sih, jangan tak ada sih ada juga ni, no. Kalau kawasari, jangan tak sih ambil lupa ni gym juga ada, yang jisu dene, yang kau ni mana. Selain biar dah jangan orang ini terpulih ni ne, dah teringin kau ni caya mana ni ada, nyai sih, mana. Jangan dia tanya kita, cuci ni hari mana, dekai gua ada sih ada, ya sih de. Apa sahaja jangan tak pilih ambil poli, no. Di kalau jangan เราไหนนะสรุปจำไหมจำเลยจำตอนไหนนาฬิกาสบิจูดาจำไหมตอนนั้นพี่ด้วยนี่เนี่ยเลยวะเนาะแค่แค่นี้อะไรสิเดอจะเดนี่อะไรสิเดดาวิเม่เลยดาจีปีตัวมากูจำเอาเนจินเนี่ยบัวมิวจำเอาพี่เจนเนี่ยลุลามูมิวจำเอายาเจนเนี่ยลุลามูมิวยามาพี่เดอจ้ะจำเลยเจมเปียบีว่าจูดาบีว่าจอบพี่จ้าบุเลยยี่จีเดวะเนาะดีกว่าจำเลยสุดท้ายเราเนี่ยตัวขวัญมูเดวะเนาะแต่ชูมูเดดาริโกมิโยเม่เนี่ยจำเอาเรื่องเล่นยี่นี่เนี่ยเชื่อสบิจูดาจอบ